လက်ရှိအစိုးရအားနှုတ်ထွက်ပေးရေးအတွက်ရန်ကုန်နဲ့တောင်ကြီးတို့မှာဖွင့်လှစ်ထားတဲ့တပိတ်စခန်းတွေကိုဒီနေ့ဩဂုတ်လ9ရက်နေ့မှာအတီးတီးပိတ်သိမ်းလိုက်ပြီဖြစ်ပါတယ်။ရန်ကုန်မြို့မှာတော့တပိတ်စခန်းကိုရွှေကုန်းဖျားအနီးရှိကျေးတုံးဖျားဝင်ပေါက်မဟုအရှိမဇူလိုင်လ2ရက်နေ့ညနေပိုင်းကစတင်ပြီးတပိတ်စခန်းဖွင့်လှစ်ခဲ့ကဆန္ဒပြခဲ့တာဖြစ်ပါတယ်။တပိတ်စခန်းဖွင့်လှစ်ပြီးတဲ့နောက်ဇူလိုင်လ4ရက်နေ့မှာတော့တပိတ်စခန်းဖွင့်လှစ်ထားရာပဟန်းမြို့နယ်ကမြို့နယ်တန်ခါနာယကနဲ့တိုင်းတန်ခါနာယကတို့ကတာဝန်ရှိဆရာတော်တွေကတပိတ်မောက်တန်ခါတော်တွေကိုတွေ့ဆုံကတပိတ်စခန်းရုပ်သိမ်းညှိနှိုင်းမှုတွေရှိခဲ့တယ်လို့သိရပါဗျ။အဲဒီနောက်ဩဂုတ်လ9ရက်နေ့ညနေ4နာရီခွဲခန့်အချိန်ကတပိတ်စခန်းကိုပြန်လည်ပိတ်သိမ်းပေးခဲ့တယ်လို့သိရပါဗျ။ဩဂုတ်လ4ရက်နေ့နေ့လယ်ပိုင်းကရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်အေးတာယာမြို့မှာလက်ရှိအစိုးရဖြုတ်ချရေးအတွက်အမျိုးသားရေးလှုပ်ရှားသူတန်ခါအချို့နဲ့လူပုဂ္ဂိုလ်အချို့စုပေါင်းပြီးစတင်ဖွင့်လှစ်ခဲ့ပါတယ်။အဲ့ဒီတပိတ်စခန်းကိုလည်းဩဂုတ်လ9ရက်မနက်ပိုင်း 3:50 မိနစ်မှာဆန္ဒပြသူတွေဟာသူတို့ရဲ့သဘောဆန္ဒအလျောက်တပိတ်လှန်ခဲ့ကအဲ့ဒီနေ့မနက်ပိုင်း 9:15 မိနစ်အချိန်မှာအားလုံးတင်ဆက်ပြီးတပိတ်မှောက်သူတွေပြန်လည်ထွက်ခွာသွားကြပြီလို့တောင်ကြီးမြို့နယ်အုပ်ချုပ်ရေးမှူးဦးမင်းစိုးကအတည်ပြုပြောကြားပါတယ်။ဒါအပြင်မန္တလေးမြို့ချမ်းမြသာစီမြို့နယ်ကျွန်းလုံးအုပ်ဆောင်ရက်ွက်တာသနာ 2500 ဗိမာန်မှာတန်ဃာတော်6ပါးနဲ့လူပုဂ္ဂိုလ်4ဦးတို့ကဩဂုတ်လ2ရက်နေ့မှာတပိတ်စခန်းတစ်ခုဖွင့်လှစ်ခဲ့ပါတယ်။အဲ့ဒီမန္တလေးမြို့မှာပြုလုပ်ထားတဲ့တပိတ်စခန်းကိုတော့ဩဂုတ်လ9ရက်နေ့နနက်2နာရီကျော်ကရဲတပ်ဖွဲ့ဦးဆောင်တဲ့ပူပေါင်းအဖွဲ့ကဝင်ရောက်ရှင်းလင်းခဲ့ပြီးနောက်တန်ဃာ12ပါးနဲ့အမျိုးသမီး2ဦးကိုထိန်းသိမ်းလိုက်တယ်လို့သိရပါတယ်။Thank you.